不中啊，就新面他们哪场不见？这把他们你妈的里面的路，里样路不呢？没毛了不叫呢？俺你妈不能急啊，小妹你俩不过，没多要没啥子，哎，那老多要没啥，小妹不过过。这哪面说呢？顾家讲什么？三年三亩老米的，哪能比伢子富起来？现在我年纪来说呢，三年三亩没搞完呢，这都农民来干嘛呢？哦，顾家讲，怎么回事啊？林西路，西安的以前多少年没呢？哦，我林西路，他说的，我西南嘛，这边在你山西的，就爱山上的嘛。干嘛的？你也别看他了，别叫，做不明白。他做不明白。哎呀呀！没有嘛那个？没看见吗？啊！就新面他们哪场不见？这把他们你妈的里面的路，里样路不呢？没毛了不叫呢？俺你妈不能急啊，小妹你俩不过，没多要没啥子，哎，那老多要没啥，小妹不过过。啊？后边有什么病？赵三，没一片砖没多久才进来退，没地了要买的了不懂的，叫家妹妹来用一些的电话，没姑妈再开张，叫来我们抽他的。哎，刘伟啊，古老包山牛奶，他们那就不太开心。哎呦，他们那嘛，鸡鸭来开的，那没劲。姑婆比你懂嘛，年年的，嘿，我都不话说，年年来的，俺那代代姑姑们年来的。就两年的姑婆姑娘，我当姑奶奶，谁帮着拉哈？哎呀，高兴，我比较累呀也。好的，都别去忙。好的，好的，俺都能来到，没没来过，俺龙我没进来过，这好的俺没有来到进来过。嗨嗨，谢娜。他们都会，啊，姑老舅那不帮我送票的，这姑妈，妈给你送票去吧。哎，你对嘞。可别让我救命先。你天嘛一直哪里吧。大哈可别让我救命杀点对对劲不他妈无踪救援别带来少。现在呢是吧就来个慢慢家里呀。只要他提议谁他那边呀就把地面地板呀。他就对地方吧，这个啥的奥秘多没水，可别说缺钱了，阿龙确实也没了。就不管把钱拿去洗手了，没留个胡边。就留钱呐，先拿我出来门口里。确实也没胡边，你老干嘛？就没留回来呢，爸妈没洗。就嘛来吧，交杯一张，随便杯一个。再给我一张。你妈的，来呀也来这个，不容易有嘛。我不可以嘛，我。你看到俺俩你妈的都交杯比胖好多个呀。他们在嘛过月你妈的都来的，他们两口都没养我。过月的你妈的妈妈咪咪提来他多个呀哩。来呀也来呢，我们改变你妈的不话了，俺俩他妈的都认识。为什么要骗你？
စကားပြောနေတဲ့အကျိုးလေးကိုကြီးဖုံးပေးပြီးပါပြီ။ကိုကြီးမရဖြစ်ဘူး။မင်းမင်းမလေးရဲ့အတန်ကြီးပြစီသွားပြီလားရှုံးပါလိုက်တာကွာလက်ရရနိုင်ဘေးငါတို့သွေးကြွေးဆက်တဲ့ပုံစံလုံးဝယောက်ျားမပီတာဘူးကွာငါ့ရှင်မအပေါ်ရုံးပါလေပြင်းစကားလုံးဝမပြောနိုင်အောင်ပါအပဟိုမှာဖြစ်စည်းသွားမင်းနဲ့ငါတွေ့ရတင်းချင်ဒါမဆိုင်ပဲအခုတိုင်းဆိုရင်လက်ရရနိုင်တဲ့ကြောကောင်တို့ကထိတ်တက်ရင်ဆိုင်တွေ့တော့မှာပဲသူတို့နှစ်ယောက်ထိတ်တက်ရင်ဆိုင်တဲ့အခါကျရင်ဘယ်သူကပူတာမလဲမသိဘူးလို့မြင်မှာအဲ့ဒါတော့ပြောရခက်တယ်လက်ရရနိုင်ကအခုတိုင်းလောကရဲ့ကျမဲ့ကိတိုင်းဖြစ်တဲ့မဟာတိုင်းပညာကိုရထားတယ်ကျောကောင်ကကြတော့လေဒီခုလက်ရှိတိုင်းလောကရဲ့တံမကင်းတိုင်းတမတရသူတို့နှစ်ယောက်ရင်ဆိုင်တွေ့တော့မှာပဲဘယ်သူတာမဲဆိုတော့သိရမယ်သူတို့နှစ်ယောက်ထဲကဘလူပဲတစ်တီပါတိုင်းလောကတို့တို့ဆုံးရှုံးမှုတစ်ခုပါပဲမမကြီးမမကြီးတယုံလေးဖမ်းလာတယ်တယုံလေးကိုမွေးမယ်နော်မင်းမမပြန်ပြီလားဩမမကြီးကလည်းတယုံလေးနဲ့ဆော့ကျင်လို့ပါမဟုတ်မမကြီးရဲ့စီကနေမှယုံဖမ်းရအောင်ဆိုတာလည်းမပေါ့လေဒီကောင်လေးတော့ကတိကပဲပြောနေ။ကဲပါမမရေ။ယုံလေးတော့မွေးခွင့်ပြုတ်လိုက်ပါနော်။သူ့အတွက်လည်းဖော်ရတာပေါ့။ဘာပဲဖြစ်ဖြစ် तू ကခလေးပဲလေ။ကို့မောင်လေးကိုကြက်ကြက်အလိုလိုက်ပြီလား။ကဲပါကဲပါ။မွေးမယ်ဆိုလည်းမွေးမွေး။တအားမစင်ပြီးတာပဲနော်။ဟုတ်။တော်တော်တော်။မမညီမလေးတို့ကတိုင်းလောက်ကတွေကိုဘယ်တော့သွားရမှာလဲ။ညီမလေးကလေအခုနာမည်ကြီးနေတဲ့ကြော်ကောင်ဆိုတဲ့လူရဲ့လက်ရရန်နိုင်ဆိုတဲ့လူကိုလေတွေ့ချင်တာမမရဲ့။စနမစောပါနဲ့စောအောင်ပါအိညာဆိုလို့နေမမတို့ကတနေ့မလွှဲမသေးစုံဦးစုံဦးမှာပါဘယ်တော့စုံအောင်မလဲဆိုတာကိုမမတွက်လို့မရဘူးလားအတိကျတော့တွက်လို့မရသေးဘူးလက်ရရနိုင်တဲ့ကြောကောင်နှစ်ယောက်စလုံးကအခုတခြားမိန်းကလေးနှစ်ယောက်နဲ့အရင်ဆုံးစုံတွေ့ရလေအောင်ပဲအထူးတစ်ဖြစ်တော့လက်ရရနိုင်ကျမရဲ့မိဘတွေကကျမငယ်လေးတွေလူစိုးတမျှခိုင်းတစ်ခုရဲ့တက်ဖြတ်ခြင်းနဲ့ခံခဲ့ရတယ်ကျမကတော့အခုလက်ရရန်နိုင်လို့ပဲတိုင်းလောကမှာနာမည်မကြီးလို့ရဲ့အညာကျွာတိုင်းပညာရှာအဖေါ်တို့ကခေါ်ယူပြီးတော့မေးစားတယ်။ပြီးတော့သူ့ရဲ့ဌာညာတိုင်းပညာရည်တွေကိုကျမကတင်ကြားပေးတယ်။ဒါနဲ့ဆရာဖဖကျမပညာဆောင်တဲ့တနေ့မှာပဲကျမကြီးချို့တယ်ပြီးတော့တည်ဆုံသွားတယ်။အဲ့ဒါနဲ့ကျမလည်းကျမရဲ့မိဘတွေကိုတက်ခဲ့လူစိုးကိုင်းတစ်ခုလုံးပြန်ပြီးလက်စားချင်နိုင်ပြီးတော့တိုင်းလောကမှာနာမည်ကြီးလာရလို့ဆိုပါတော့ရှင်။ကျမရဲ့မိခင်ကတော့တိုင်းလောကမှာနာမည်ကြီးရဲ့တိုင်းပညာလက်တူပေါ့အဖေရဲ့လောက်ရက်တွေကိုမကြိုက်လို့သဘောထားကွဲလို့ရင်ကျမကပါသွားခဲ့ရလေကျမရဲ့တိုင်းပညာကြီးကတော့ကျမမိခင်ရဲ့အမွေဆိုးပါတော့ကျမမိခင်မတည်ဆုံးခင်ချင်းကြီးကျမဖခင်ကိုလိုက်မရှာဘူးအတန်တန်မှားထားခဲ့ပေမယ့်ငငယ်လေးတွေကတခါမှမမြင်ဘူးလေကျမရဲ့ဖခင်တော့အချိန်တခါတော့မြင်ဘူးကျင်တာပေါ့ဒါနဲ့ပဲကျမလေကျမရဲ့ဖခင်ကိုလိုက်ရှာရင်ဒီတိုင်းလောကမှာကျင့်လေရေဆိုပါတော့အခုချိန်မှာတော့ကျုပ်ဖေကလူလောကကြီးမှာရှိတော့ဗျာသူ့မှာသေးတော့ညီကိုနေရောက်ရှိတယ်တယောက်ကကြော်ကောင်းရမယ်နောက်တယောက်ကတော့အခုတထေးကြီးကုန်းတီတာပေါ့ဗျာသူတို့တွေကညီကိုအရင်ထက်ကိုပို့ပြီးတော့ချစ်ကြတယ်ဒီရနာတစ်တိုင်းတွေ့ခင်ချင်းချမ်းသာပြီကွာ ဟာ ချမ်းသာပြီကွာ ဟုတ်တယ်။ဟိုတွေချမ်းသာပြီကွာ ငါတို့ချမ်းသာပြီကွာ ငါတို့ချမ်းသာပြီကွာ အာ ငါတို့ဓာတ်တွေဘယ်လိုလုပ်ကြလဲ ဘယ်လိုလုပ်ရမှာလဲကွာ ငါတို့တော့ညီမြောက်ခွဲကြမှာပေါ့ကွာမင်း။ ငါတို့အခုခွဲကြမှာ ဟာအခုတော့မခွဲသေးဘူးကွာ ငါတို့တွေပြန်ရအောင်ပဲ အေးစိုးပြန်မခွဲကြမှာ ကောင်းလား ဟ
Hey, come. Come on, come on.